စစ်ကောင်စီကဆေးနဲ့ဆေးဝါးတင်သွင်းခွင့်တင်းကျပ်ထားတာကြောင့်တနိုင်ငံလုံးဆေးဝါးပြက်လက်မှုနဲ့ရင်ဆိုင်နေရချိန်မှာတောတောင်တွေနဲ့စစ်ဘေးရှောင်နေရတဲ့စစ်ဘေးဒုက္ခသည်တွေမှာလည်းအခြေခံဆေးဝါးတွေရရှိဖို့ခက်ခဲနေပါတယ်။တိုက်ပွဲတွေကြောင့်စစ်ဘေးတိမ်းရှောင်နေရတဲ့သခိုင်းချင်းကချင်းရှမ်းမြောက်မကွေးရခိုင်စတဲ့ဒေသတွေကစစ်ဘေးဒုက္ခသည်တွေမှာဆေးဝါးလိုအပ်ချက်မြင့်မားနေပြီးအချိန်မီဆေးမရတာကြောင့်အသက်ဆုံးရှုံးရသူတွေရှိနေတယ်လို့ဒုက္ခသည်တွေနဲ့သူတို့ကူညီနေသူတွေကပြောပါတယ်။ရာသီတုပ်ကွေးနဲ့ဝမ်ပြက်ဝမ်လျှော်ယောဂတွေရင်ဆိုင်နေရတဲ့ချင်းပြည်နယ်မှာစစ်ဘေးဒုက္ခသည်တွေဆေးဝါးရရှိဖို့ခက်ခဲနေတယ်လို့ကံပက်လက်မြို့နယ်ကစစ်ဘေးဒုက္ခသည်တို့ကပြောပါတယ်။ဟောဒီဆက်မှာတော့အဲရာသီတုပ်ကွေးလုံးလုံးနဲ့ဝမ်ချောဝမ်ပြက်တော့တဲ့အန်တွေဆိုရင်ရတဲ့ချင်းတွေကတော့ရဖို့ဝမ်ချောဝမ်ပြက်တော့အဲပြင်းထန်တာပေါ့ဆေးကလို့အချင်းချင်းနဲ့အာကိုအဆင်းမရောက်လို့ကြတော့အဲဆေးဝါးပြက်လက်မှုကသင်ခေါ်ဖို့ရှိနေတယ်စစ်ဘေးဒုက္ခသည်နှစ်သိန်းခွဲဝန်းကျင်ရှိနေတဲ့ချင်းပြည်နယ်ကပြည်မနဲ့ဆက်သွယ်ထားတဲ့လမ်းတွေကိုစစ်ကောင်စီတပ်တွေပိတ်ဆို့ထားတာကြောင့်ချင်းပြည်နယ်ကိုဆေးတွေတည်ယူဖို့ခက်ခဲစေတယ်လို့ဒုက္ခသည်တွေကိုကူညီပေးနေသူတွေကပြောပါရယ်စစ်ဘေးဒုက္ခသည်နှစ်သိန်းကျော်ရှိနေတဲ့ကချင်ပြည်နယ်မှာလည်းငှက်ဖျားရောဂါအဖြစ်များနေပေမဲ့ဆေးဝါးမလုံလောက်တဲ့ပြဿနာနဲ့ရင်ဆိုင်နေရပါတယ်မြို့ပေါ်မှာတောင်ဆေးဝါးပြက်လက်နေတာကြောင့်ဝယ်ဖို့ခက်ခဲနေတယ်လို့ကချင်ပြည်နယ်ဗမော်မြို့နယ်ကနေဒီရက်ပိုင်းမှာမိုးမောက်မြို့နယ်ကိုစစ်ဘေးရှောင်လာတဲ့စစ်ဘေးဒုက္ခသည်တွေကပြောပါရယ်ဒီလဲစစ်တွေဒီနာမတ်မရဆောင်နေတဲ့ဒီနာမတ်တဲ့တချို့တွေမျက်ဖြာရည်အဖြစ်နေတယ်နော်တစ်ခါကျတော့ဒီမှာနေနေတဲ့လူတွေကခုလက်ရှိဖြစ်နေတာဒီလိုဆိုကျွန်တော်တို့အစမရေးအတွက်အခက်အခဲဖြစ်တယ်ဆေးဝါးကမဆင်ဘူးဒီလိုဆိုကျွန်တော်တို့ဒီဘက်ကိုမပြေးခင်ကတည်းကအိမ်မှာလဲဆေးဝါးစုဆောင်ရအောင်လဲမြို့ထဲမှာလဲဆေးဝါးတွေကမဆင်ဘူးအခုဆိုလို့ရှိရင်ကလေးတွေကနာစီချောင်းခိုးရလို့ကိုကိုယ်တိုင်ဖြစ်နေတာပြီလေအဲ့လိုမျိုးအခက်အခဲဆေးဝါးရတယ်နော်စကိုင်းတိုင်းထီးချိုင်ပင်လယ်ဘူးအင်းတော်မြို့တွေမှာမြို့သိမ်းတိုက်ပွဲတွေပြင်းထန်နေတာကြောင့်လမ်းကြောင်းတွေပိတ်နေပြီးဆေးဝါးအပြင်အခြေခံကုန်ပစ္စည်းတွေလည်းပြက်လက်နေပါတယ်။လမ်းပန်းဆက်သွယ်ရေးအလုံးပြတ်တောက်နေတဲ့ရခိုင်ပြည်နယ်မှာလည်းဆေးဝါးဝယ်လို့မရတော့ဘူးလို့မြောက်ဦးမြို့ကန်တူကပြောပါတယ်။ရန်ကုန်မြို့ကလုံခြုံရေးအရာအမြင်မဖော်လို့တဲ့ဆေးဝါးဖြန့်ဖြူးသူတူကတော့စစ်ကောင်စီတတ်မှတ်ထားတဲ့ဆေးဝါးတင်သွင်းခွင့်ကန့်သတ်ချက်တွေနဲ့ဒေါ်လာဈေးမြင့်တက်နေတာတွေကြောင့်ကုမ္ပဏီတွေမှာလည်းဆေးရရှိဖို့ခက်ခဲနေတယ်လို့ပြောပါတယ်။အကြောင်းဒီကုမ္ပဏီတွေကအများကြီးမတင်နိုင်ဘူး။ခုမှပဲဒီဖရဲဘေးကတင်နေဆိုပါဘူး။တင်နေဆိုတော့သူကတင်လာတာနဲ့တင်ရဲ့အခြေအနေပြန်ဆိုင်ရောက်တဲ့ခါကျအဖွဲ့၅ဖွဲ့ထုတ်ပါတယ်ကွယ်။၅ဖွဲ့ထုတ်တော့၅ဖွဲ့ဖျက်တဲ့အခြေအနေအဲ့မှာညှိရတဲ့ကြီးရယ်ဒီဖရဲဘေးကမဝေးရောက်ဘူး။ပစ္စည်းကနည်းနည်းလေးပဲတင်လာ။နည်းနည်းလေးပဲတင်လာတဲ့ခါကျတော့ဒီရောက်တော့မလောက်ဘူး။နောက်ပြီးတော့ဒေါ်လာပြည့်ဝင်သူတို့ကချိန်ရတဲ့ခါကျတော့ပစ္စည်းအများကြီးမတင်ဘူး။အရင်ကပြပကတင်သွင်းတဲ့ဆေးဝါးအပြင်နယ်ဆက်လမ်းကြောင်းတွေကိုအားထားပြီးထိုင်းနဲ့တရုတ်ကနေဆေးဝါးတင်သွင်းလို့ရှိပေမဲ့လည်းအာဏာသိမ်းပြီးနောက်ပိုင်းနယ်ဆက်ကတိုက်ပွဲတွေကြောင့်လမ်းတွေပိတ်သွားတယ်လို့ဆေးဝါးတင်သွင်းသူတွေကပြောပါရယ်ရန်ကုန်မြို့အပအဝင်တနိုင်ငံလုံးမှာအိမ်သုံးဆေးဝါးတွေပြက်လက်နေတယ်လို့ဈေးတွေကလည်း၅ဆလောက်အထိမြင့်တက်နေတယ်လို့လည်းဆိုကြပါရယ်ရှင်